အားလုံးပဲမင်္ဂလာပါခင်ဗျာကိုဗီ knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဇော်ဂျီဖိုဝင်သားစားလို့တိတ်တိပြီးမြောက်ကလူစွမ်းကောင်းတွေဖြစ်ခဲ့ကြတဲ့ဗျာဝီပြတ်တာညီနောင်အကြောင်းကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာမစခင်မှာကျွန်တော်တို့ရဲ့ကိုဗီ knowledge channel လေးကို subscribe လုပ်ပြီးသွားဖို့တောင်းဆိုလိုက်ပါစီခင်ဗျာစားလိုက်ရအောင်ဗျဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာစီကပကံပြီမှာအနော်ရထာမင်းတရားထီနန်းဆိုးဆန်နေချိန်တထုံပြီမှာတော့မနူဟာမင်းထီနန်းဆိုးဆန်နေခဲ့ပါတယ်တနေ့မှာအိန္ဒိယပြည်ဘက်ကသင်္ဘောပြက်ပြီးအရာကလေးနှစ်ယောက်ဟာတစ်သားပြက်တစ်ချက်ကိုအမိပြုလို့တထုံကန်းချေကိုစိုက်လာခဲ့ပါတယ်ဗျာမနူဟာမင်းရဲ့ဆရာတော်ဖြစ်တဲ့ဗားမဲဆရာတော်ကြီးကပြန်တဲ့အတူမျောပါလာတော့အိန္ဒိယတိုင်းသားတွေဖြစ်ဟန်သူတဲ့ကလေးနှစ်ယောက်ကိုဆယ်ယူမွေးစားလိုက်ပါတယ်ထမ်းပင်ချောင်းတဲ့တစ်သားပြက်ကလေးနဲ့အတူမျောပါလာခဲ့ကြတဲ့အတွက်ကလေးနှစ်ဦးကိုဗျက်ဝီနဲ့ပြတ်တာလို့အမိပေးခဲ့ပါတယ်ကလေးနှစ်ယောက်ကိုကျွေးမွေးပြုစုခေါ်ယူထားလို့သူတွေမနှဲလာပေမဲ့ဗျာဝီပြတ်တာညီနောင်တို့ကတော့ဆရာတော်ကြီးကိုမျက်စိအောက်ကပြောက်မခံကြဘူးပဲဗျဒီလိုနဲ့တနေ့ကျတော့ဆရာတော်နဲ့အတူဗျာဝီပြတ်တာညီနောင်တို့ဟာတော်လန်ခီးရှည်တစ်ခုကိုသွားလန်ခီးတနေရာရောက်မှဇော်ကြီးဖိုဝင်လို့ဆိုအပ်တဲ့ဝိဇ္ဇာတို့သူ့ရဲ့အလောင်းကိုတွေ့လိုက်ရပါတယ်ဆရာတော်ကြီးကလည်းပြိတကဘေးဒင်းဆေးဝါးမန္တရာတို့ကိုတက်ကြွနားလေသူပြီးပြီးဇော်ကြီးဖိုဝင်သားရဲ့အစွမ်းတက်သည့်တွေကိုသိရှိလို့ကျောင်းတင်ခန်းကိုတည်ဆောင်လာစီခဲ့ပါတယ်ဇော်ကြီးသားကိုကင်စားသည်ရှိသောအနာမျိုးပြောက်ဤအသက်ခန္ဓာမြင့်မြဲစွာရှိဤဆဲရက်သွားရသောခီအားတရက်ထင်းနှင့်သွားနိုင်ဤအချိန်တစ်ထောင်ရှိသောဝန်ကိုရွက်ဆောင်နိုင်သောစွမ်းအားရှိဤဇော်ကြီးဤတဘောဒီကအသက်မရှိလင်ပကတိလူခုနလသာခန္ဓာရှိဤလို့ဆိုပါတယ်တနေ့ဆရာတော်ကြီးဆေးဖို့ဆက်ဖို့ဇော်ကြီးဖိုဝင်သားမိခင်အထားမှာအနံ့ကလည်းမွေးလွန်းတာကြောင့်ညီကိုနှစ်ယောက်ခိုးစားရာကလူစွမ်းကောင်းတွေဖြစ်သွားကြရောနဲ့ဗျာမိုးထိုးအောင်ခုံပြန်ဓာလန်ပြီးတဲ့အပြင်စင်ပြောင်ဆယ်ကြီးအာမန်ကြီးတို့စင်ကြီးဆယ်ကောင်ပေါင်းမှမနိုင်မဲ့ကြောက်ဖြာကြီးကိုပက်လက်လန်းလိုလန်းဆရာတော်ဖျားရဲ့အကြောင်းကိုလည်းတောထဲရွှေ့ပြီးဝက်ထားလိုဝက်ထားနဲ့ဗျာဝီပြတ်တာညီနောင်တဲဦးမြူးကြတဲ့ဗျာအဲ့ဒီတဲ့င်းနေကြတဲ့မနူဟာပြင်ကြီးကထီနန်းစည်းစိမ်ကိုလောက်ကြံလာမှဆိုရင်တဲ့အတွက်ဗျာဝီပြတ်တာညီနောင်ကိုဖမ်းစီလို့မိန့်ထုတ်လိုက်ပါတော့တယ်ဝရန်ပြင်းညီကိုနှစ်ယောက်စလုံးဓာပီးလန့်ပြီးအာမန်ကြီးကြတဲ့လူစွမ်းကောင်းတွေဖြစ်ကြပါလေ။နောင်တော်ပြတ်တာဖန်းစည်းခံလိုက်ရပါတယ်။အကြောင်းကတော့ပြတ်တာဟာတထုံမြို့ဝင်ရဲ့သမီးမအိုစာနဲ့သမီးစားချင်းတွေ့ဖို့အဆောင်ကိုရောက်လာခဲ့ပါတယ်။ကြိုတိနေတဲ့မြို့တော်ဝန်ကဗျက်ဝီလာမဲ့လမ်းပေါ်မှာမိနေထမိန်ကားချက်ပြီးမတန့်သောအရာတွေနဲ့စီရင်ထားခဲ့လို့ဆေးစွမ်းပြဲ့ပြီးအမိခံလိုက်ရပါတော့တယ်။အချစ်စွမ်းအားနဲ့စစ်ကတင်းထားလို့တော့ကာယတိတ်ထိမပြေပဲ။နီးအမျိုးမျိုးနဲ့တတ်ခဲ့ပေမဲ့ဗျက်ဝီကိုတတ်လို့ဘလို့မှမရခဲ့ပါဘူး။နောက်ဆုံးမအိုစာနဲ့ဗျက်ဝီတို့ကြာနားလည်မှုလွဲအောင်လုပ်ပြီးစိတ်အားလျှော့ပြစ်လီမှာအချစ်သူရဲကောင်းကြီးဗျက်ဝီကြောက်တေပွဲဝင်ခဲ့ရပါတော့တယ်။တထုံမင်းကမင်းဆရာဖုန်းကြီးနဲ့တိုင်ပင်ကဗျက်ဝီကိုခုတ်ပိုင်းပြီးမြို့ရိုးလေးတောင်မှာမြုပ်နှံထားခဲ့ပါတယ်။တွေးများကိုလည်းမြို့ရိုးလေးမျက်နှာပတ်လည်မှာအကွက်မလတ်ရအောင်ဖြန်းထားပြီးတထုံမြို့တော်ကိုလူစွမ်းကောင်းဗျက်ဝီစောင့်ရှောက်ဖို့ဘရင်အမိန့်နဲ့ခိုင်းစေထားခဲ့ပါတယ်။အဲ့ဒီနေ့ကစားပြီးတထုံပြီကိုရန်သူအပေါင်းတို့လာရောက်တိုက်ခိုက်တိုင်းယူနိုင်ခြင်းမရှိတော့ဘူးလို့ဆိုကြပါတယ်။ညီတော်ပြတ်သားကတော့ပကံမင်းနေပြီတော့ကိုထွက်ပြေးလွတ်မြောက်လာခဲ့ပါတယ်။လူမျိုးချဗျက်ဝီပြတ်သားတို့ရဲ့အစွမ်းကိုကြားသိပြီးဖြစ်တဲ့အနော်ရထာမင်းကြီးဟာပြတ်သားကိုရှေ့တော်တွင်စီပြီးပကံနေပြီတော့အတွက်ပန်းတော်ဆက်ရာသူကိုခန့်အပ်လိုက်ပါတော့တယ်။တောင်နှမ်းမတော်မိဖျားကြီးလိုရှိရာစကားပန်းများကိုပကံမပုတ်ပါရက်တို့နေ့စဉ်သွားရောက်ပြီးပန်းကူးဆက်တာရပါတယ်။တခါမှာအနော်ရထာမင်းကြီးဟာပိဋကတ်သုံးပုံတတ်တော်မူတော်များကိုအလိုရှိတော်မူတဲ့အတွက်တထုံပြည်ကိုလက်ဆောင်ပနာများစွာစီရင်ပြီးလိန်မာတော်အမတ်တယောက်ကိုတထုံကိုဆေးလွတ်တောင်းခံစီခဲ့ပါတယ်။မနူဟာမင်းကအရင်တို့နဲ့အရာလောလို့ဆိုလိုက်တဲ့အတွက်အနော်ရထာမင်းကြီးဟာပြင်းစွာအမျက်ထွက်ပြီးတထုံပြည်ကိုခြိတက်တိုက်ခိုက်ဖို့ပြင်ဆင်ပါတော့တယ်။ကြီးကျောင်းကိုကြံစစ်သားငထွေးယူနှလုံးလက်ဖဲညောင်ဦးပြီးစားတဲ့စစ်သူကြီးလေးတို့ကတတ်ဖျားမှချီးပြီးနော်ထာမင်းကြီးကနောက်ထပ်တမပြူပြီးခြိတက်တိုက်ခိုက်ခဲ့ပါတယ်။အထက်မှာပြောခဲ့တဲ့အတိုင်းတထုံမြို့တော်ကိုဗျက်ဝီခန္ဓာကိုအစိတ်ပိုင်းများမြုံနံအစောက်ချလာတဲ့အတွက်စစ်သူကြီးလေးပါဦးဆောင်ပြီးတိုက်ခိုက်ခဲ့ပေမဲ့ဘလို့မှတိုက်လို့မရခဲ့ပါဘူး။အနော်ထာမင်းဟာဟူရဖြူဥရညုံတို့နဲ့တိုင်ပင်ပြီးကလားချီလင်ဖြစ်တဲ့ဗျက်တာကိုတောင်းဝန်ပေးခဲ့ပါတယ်။ဗျက်တာလည်းညအချိန်မှာတထုံမြို့ထဲကိုတိတ်တဆိတ်ဝင်ပြီးအကိုဖြစ်သူဗျက်ဝီရဲ့ခန္ဓာကိုအစိတ်ပိုင်းများကိုတူးယူဖယ်ရှားလိုက်ပါတော့တယ်။အဲ့ဒီကားမှတထုံကိုတိုက်ခိုက်အောင်မြင်ပါတော့တဲ့ခင်ဗျာမနူဟာမင်းနဲ့တကွာတာမယာမူးမတ်တို့ကိုဖမ်းဆီးပြီးပိကတ်သုံးပုံနဲ့တကွာဖျားတတ်တော်မွေတော်များနဲ့ဘဘူးပကြီးအစရှိတဲ့ပညာတယ်များ
อริยาตันดาโรมะကိုလည်းခေါ်ဆောင်လာခဲ့ပါတယ်။မနုဟာမင်းကိုတော့မြင်းကပါရက်မှာအလုတ်ကျွေးများနဲ့တကွထားရှိစေခဲ့ပါတယ်။ဗျက်တာဟာနေ့စဉ်ပုတ်ပါးမပကံပန်းခူးဆက်တနေရင်ရွှေရောင်အစင်းရှိပြီးအင်မတန်ချုံးမောလှပတဲ့ပုတ်ပါးနဲ့သူမေဝနာနဲ့တွေ့ဆုံမြတ်တာညခဲ့ကြပါတော့တယ်။မေဝနာဟာလူရောင်ဖန်ဆင်းထားတဲ့ဘလူးမကြီးဖြစ်တယ်လို့လည်းဆိုကြပါတယ်။မေဝနာနဲ့တွေ့တော့ဗျက်တာတယောက်ပကံနေပြီးတော့ကိုအချိန်မီပြန်မြောက်လာနိုင်တော့ဒီကြားတဲ့နန်းတွင်ထုံးစံတိုင်းမလို့တမဂုံကားဆိုသူတွေကလည်းဗျက်တာဟာဇော်ကြီးဖိုးဝင်သားစားဖူးသူလူဆန်းကောင်းဖြစ်ကြောင်းပုတ်ပါးနဲ့ကိုခြေပြုပြီးထောင်ထားချမ်းသာရန်လက်နဲ့လူသူစုယုံနေခြင်းဖြစ်နိုင်ကြောင်းပြောဆိုလာကြပါတယ်။အနွယ်ထမင်းကြီးကလည်းမိမိကိုယ်တော်တိုင်နောင်တော်စုတ်ကတိကိုထီနန်းကဖယ်ရှားဖို့ပုတ်ပါးနဲ့ကိုအခြေပြုဖူးသူဖြစ်တဲ့အတွက်စဉ်းစားစရာဖြစ်လာခဲ့ပါတယ်။ဗျက်တာနဲ့မေဝနာတို့ဟာမေတ္တာညနေရုံမကပဋိတ္တိရရှိလာပြီးအမွာဘူးတားငယ်လေးနှစ်ဦးဖွားမြင်ခဲ့ပါတယ်။ပြတ္တာဟာမိမိရင်သွင်းငယ်ကလေးများကိုကြည့်ပြီးရုတ်တရက်မခွဲခွာခြင်းတော့ပဲပုတ်ပါးမှာတ냐အိပ်ဖြစ်သွားခဲ့ပါတယ်။ပကံနေပြီးတော့မှာတော့တောင်မိဖျားကြီးကပြတ္တာပန်းတော်လာမဆက်ကြောင်းဘယင်မင်းမြတ်ကိုရှောက်ထားရတာ။နောက်နေမနဲ့ညီလာခံတပင်မှာပြတ္တာကိုရှေ့တော်သွင်းရန်အမိန့်ချမှတ်ခဲ့ပါတယ်။ဒါပေမဲ့ညီလာတပင်ကျင်းပပီးစီးချိန်ထိပြတ္တာရောက်မလာနိုင်ခဲ့ပါဘူး။ပြတ္တာပကံနေပြီးတော့ကိုရောက်ရှိလာတဲ့အခါမင်းမြတ်အနော်ရထားကအနီးပါးမှာအမြဲတစေရှောက်တင်နေတဲ့အမမဟာဘူရဲ့စကားကိုယုံမှန်းပြီးလက်တော်အားဖြင့်အကျဉ်းချထားရန်အမိန့်တော်ချမှတ်တော်မူခဲ့ပါတယ်။ဗျက်တာအပေါ်မနာလိုမလိုလားတဲ့မဟာဘူကအတိတ်ပဲတမျိုးကောက်ပြီးဗျက်တာကိုစီရင်ကုတ်မြတ်လိုက်ပါတော့တယ်။အဲဒီလိုနဲ့ပကံနေပြီးတော့မှခင်ဗွန်းတဲ့ဗျက်တာအပြည့်လျောက်ကုတ်မြတ်ခံရကြောင်းကြားသိလိုက်ရတဲ့မေဝနာဟာအမတ်ကြီးတူအကူအညီနဲ့အနော်ရထာမင်းထံအကြောင်းစုံကိုတင်ပြလျှောက်ထားခဲ့ပါတယ်။အဖြစ်မှန်ကိုသိလိုက်ရချိန်မှာလူစွမ်းကောင်းပြတ်တာတယောက်လူလောကမှာမရှိတော့ပါဘူးအနော်ရထာမင်းမြတ်ဟာမေဝနာရဲ့တားငယ်ကလေးနှစ်ဦးကိုပကံနေပြီးတော့ကိုခေါ်ယူကာရွှေဖင်းကြီးရွှေဖင်းငယ်လို့အမည်ပေးအပ်ပြီးကျွေးမွေးပြုစုစောင့်ရှောက်စေခဲ့ပါတယ်နောက်ဗီဒီယိုမှာရွှေဖင်းကြီးရွှေဖင်းငယ်အကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဗီဒီယိုအတွက်တွေတင်နိုင်တိအောင်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းပုံလေးနှိပ်ပေးသွားပါအောင်ခင်ဗျာဗီဒီယိုလေးကိုစုံတီးကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ